Python terminator Python RAM install 3 plus 11 3 or 4 ပြောင်းနေတာတော့အဲ့လိုမျိုး edit လုပ်ပြီးတော့ပြန် run ကျင်တယ်အဲ့လို run လို့ရအောင် text editor ဖြစ်တဲ့ Pycharm ကို download လိုက်တယ်เนาะ Pycharm ကိုဒီ jetbrain.com ကနေ Pycharm down เนาะအဲ့တော့ဒီဟာကို down လိုက်ရင်ဒီ file ရတယ်ပေါ့เนาะအဲ့ဒါဆရာတို့က file ရှိရစီကိုတွားမှာပေါ့เนาะ right click လေးနှိပ်လိုက်ပေါ့เนาะဒီကိုလက်ရှိပါပေါ့ဒါမှမဟုတ်လည်းဒါတို့က download ဆိုလဲ download လေးကိုတွားလိုက်ပေါ့เนาะ download file ကိုရောက်ရင် download file ကိုတွားလိုက်ပေါ့เนาะ show in folder လေးဆရာတွားလိုက်မယ်ဒီမှာဒီ Pycharm ဆရာဟိုလေးဖွင့်တော့เนาะဒီမှာကိုဆရာဘာလုပ်မှာလဲဆိုတော့ run as administrator ဆိုရင်ဆရာရေးလိုက်တော့เนาะ Pycharm အဲ့တော့Pycharm က .exe window က run လို့ရတယ်ဆို file เนาะ Pycharm ကိုဆရာ install လုပ်လိုက်တယ်ဒီ community version ကိုဆရာ down လိုက်เนาะဆရာကနေလေးနေဟဲ့အဲ့တော့ဒီမှာဆရာတို့ကဒီမှာဒါဒီ install လုပ်เนาะ install လုပ်ဖို့အတွက် loading လုပ်နေเนาะ Pycharm ကို run as administrator လုပ်လိုက်တာအဲ့တော့ဒီမှာဘာမှလေးရှိဝေးစဉ်းစားကြမှာပေါ့ပုံမှန် next ပဲเนาะအဲ့မှာဆိုရင်ဒီ folder ပဲ folder တွေကိုသူ install လုပ်မှာเนาะ C ရဲ့ program file နဲ့ jetbrain နေနဲ့ install လုပ်မှာเนาะ space requirement ဒီလောက်เนาะ available ဒီလောက်ဆိုအဆင်ပြေဘူးအဲ့တော့ Pycharm community edition ပေါ့เนาะအဲ့ဆိုဒီ community edition ကိုဆရာတို့ဟိုလုပ်မှာเนาะ create ဒီဟာလေးကိုဒါလေးဆရာတို့ click လိုက်ပေါ့เนาะဆို click လိုက်ပေါ့เนาะကို click လိုက်တော့ပြဿနာမရှိပါဘူးဆိုတော့ဆရာ next နဲ့ပဲဆက်တော့ jetbrain ကိုတွင်းတယ်เนาะအဲ့တော့ install လုပ်တယ်ပေါ့เนาะ install လုပ်တာခဏစောင့်လိုက်ဆရာ install လုပ်တဲ့ခဏတော့နည်းနည်းလေးကြာတယ်ပေါ့เนาะအဲ့တော့ဆရာတို့ install တစ်ခုလုပ်ပြီးတော့ reboot လုပ်မှာလားเนาะဒီဟာ install တစ်ခုလုပ်ပြီးတော့ဆိုတော့I want to manually reboot later ဆိုတဲ့ရတယ်ပေါ့เนาะဒီကွန်ပျူတာပြတ်ပိတ်ပြီးပြန်ဖွင့်မှာပေါ့เนาะသူဖြစ်စေချင်တာဆိုတော့ပြန်ပြီးစရမယ်တော့ဒီမှာပြေးတာအဲ့တော့ဆရာတို့ finish ပဲလို့ဆို later နဲ့ပဲလုပ်လိုက်တယ်เนาะလုပ်လိုက်တော့ဆရာတို့ပြီးပြီဆိုတဲ့သဘောဖြစ်သွားတယ်เนาะ installation အဲ့တော့ဆရာတို့ကဒီ Pycharm ကိုဆရာတို့ကြည့်เนาะ Pycharm jetbrain เนาะဒီချိန်မှာသူကတော့ reboot လုပ်တယ်လို့ပြောတယ်เนาะဒါပေမဲ့ loss ဆရာတို့ later လို့ပြောပြီးတော့ဖွင့်ကြည့်မယ်เนาะ Pycharm အဲ့တော့ jetbrain အဲ့တော့ဘာလဲဆိုတော့သူတို့ပြောတဲ့ community ဘာညာတွေပေါ့เนาะ access လုပ်တာတွေပေါ့တုံးဆန်เนาะ data sharing ဆန်အောင်ဆရာတို့ reboot လုပ်လို့ဟုတ်ပြီအဲ့မှာဆိုဆရာတို့ကဒီမှာwebcam ပေါ့နော် project တွေပါ plugin တွေနောက်ကြရင်လုပ်လို့ရတယ်နော်လောဆယ်ဆရာတို့က
quit တူမလုပ်တော့ဆရာတို့ new project ဆိုပြီးတော့ဆရာလုပ်ကြည့်ပါနော် new project အဲဆိုရင်ဆရာတို့က new project လုပ်မယ်ဆိုရင်ဆရာတို့ရဲ့ environment ကပေါ့နော်သူဒီ environment နဲ့လုပ်မယ်ပေါ့နော် virtual environment နဲ့လုပ်မယ်တဲ့ဟုတ်ပြီအဲ့တော့ဆရာတို့ကဒီ interpreter previous interpreter ဆရာတို့ကPython reboot လုပ်လိုက်မှသူ Python ဝင်မှာဆရာတို့ကလောလောဆယ် Python မဝင်သေးဘူးအဲ့ဒါဆိုရင်ဆရာတို့ run လို့မရဘူးဆိုတဲ့ပြဿနာကြုံလာနိုင်တယ်ပေါ့နော်အဲ့တော့ဆရာကတော့လောလောဆယ် DT ကိုခဏရက်ပြီးတော့ reboot လုပ်လိုက်ပါ reboot ဆိုတာကတော့ restart လုပ်တာပေါ့နော်ဒီမှာ computer အဲ့တော့ဆရာ restart လုပ်လိုက်ပါနော်အဲ့တော့လောလောဆယ်ဆိုတော့ဒီ interpreter auto မဝင်ဘူးဖြစ်မှာဆိုလို့ပေါ့နော်ဒီမှာ base interpreter လည်းရှိပြီးသားပေါ့နော်အဲ့တော့ဒီတိုင်းဆိုလည်းတကယ်တော့ရှိပြီးသားပါနော် base interpreter အဲ့တော့ပုံမှန်ဆိုရင်တော့ reboot လုပ်ပြီးသားဆိုရင်တော့ပြန်ပြီးတခြားပြဿနာတွေမဖြစ်ဘူးပေါ့နော်ဆိုတော့လောလောဆယ်တော့ reboot လုပ်ပြီးမှပြန်ဖွင့်လိုက်ရတယ်ဒါကတော့ဆရာဒီတိုင်းဖွင့်ကြည့်လိုက်မယ်နော်ဒီမှာပါပြီးသားဆိုတော့ interpreter ရှိမှဆရာတို့ရေးတဲ့open ဘာ file ဘာလုပ်ပါညာလုပ်ပါဆိုတဲ့ဟာတွေကိုသူက interpret 01 machine learning နော် computer နားလည်တဲ့ language ကိုဆရာတို့ English လို့စာသားရည်နဲ့မိတ်ပေးတာပေါ့နားလည်မှာပေါ့နော်လောဆယ်တော့ဆရာတွေကလုပ်လိုက်ပါနော် create အဲ့တော့အဲ့လိုဖြစ်ဒါဆိုရင်ရတယ်နော်virtual environment create လုပ်နေကောင်းဆုံးတော့ reboot လုပ်ပြီးမှပြန်ဆရာတော့ဒီမှာ record နှစ်ခါဖြစ်နေမှာဆိုတစ်ခါရဲ့ record မှာလုပ်လိုက်တာပေါ့နော် video record နှစ်ခါဖြစ်နေမှာဆို okay ဆရာတို့ဒါဆိုရင်ဒီ programming ဒါဆိုရင်သူရဲ့ main program ကိုသူအလုပ်လုပ်လို့ရတယ်ပေါ့နော်ဒါ main program ကိုသူလုပ်လို့ရနေပြီအဲ့တော့ဆရာတို့ကဒီမှာဆိုရင် project တွေစပြီးတော့ control လုပ်လို့ရတယ်နော်ဒါတော့ဒီ main function ကနေသူအလုပ်လုပ်မှာနော်လက်ရှိပုံမှန်ဆိုရင်ဘယ်လိုလုပ်လဲဆိုတာကိုဒီမှာလာပြတာနော်အဲ့တော့နောက်ရက်ဒီစတင်ပြီဆိုရင်တရားကိုဘယ်လိုစပြီးတော့ project အသစ်ဘယ်လိုလုပ်မယ်ဆိုတာကိုဆရာဆက်ပြီးတော့တင်ပြပေးမှာပေါ့နော်လောဆယ်တော့တရားဖွင့်လို့ရတယ်နော်ဖွင့်လို့ရပြီအဆင်ပြေပြီပေါ့နော်ဒီမှာ library ဆို Python ကသူ့ဘာလို့ stand alone ဆိုရင် perfect မဖြစ်ဘူးပေါ့နော် library ထပ်ထည့်ပြီးတော့ဆရာတို့ကကိုကဘယ်ကိုသွားခြင်းလဲအဲ့ဒီပုံမှာမူတည်ပြီးတော့ library တွေ add on တွေလုပ်ပြီးတော့သုံးရတယ်ပေါ့နော်အဲ့လိုမျိုးနောက်ကြရင်တစ်ဖြည်းဖြည်းတည်လာတယ်နော်လောလောဆယ်ဆရာဒီမှာခဏဒီ installation လုပ်တယ်ဒီကောင်ဖွင့်လိုက်ရင်ဒီ interface တွေ့မယ်ပေါ့နော်ဘာမှမဟုတ်ဆိုအဲ့ဒါလေးကိုပဲဒီကပြောချင်တာပေါ့နော်အဲ့တော့ဒီ Pycharm install လုပ်ထားပြီးပါနော်